မိုးရရလဲဇက်တိုက်ဆိုသလိုရွာရပြချက်စီသတင်းတွေကလဲဇက်တိုက်ဆိုသလိုတက်နေတာပေါ့လေဆိုတော့ချမ်းချမ်းအေးနေပဲချက်စီသတင်းလေးတွေကိုကျွန်တော်တိစပ်ပေးပါမယ်ဒီနေ့မိုးလဲမိထားရပြဝေအားလုံးပဲမင်္ဂလာပါကျွန်တော်ချက်စီသတင်းကိုအားပေးနေတဲ့ချက်စီချစ်ညီကောင်မောင်မားတွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗောနော်ကျွန်တော်ဒီဗီဒီယိုလေးမှာထုတ်တဲ့အတိုင်းညာကလေးအတွက်တက်ထားတဲ့ချက်စ
တင်းကြီးတင်းလေးဖြစ်တာဘူးเนาะဆိုတော့ဒီနေ့ထားမှာကျွန်တော်တို့ဒီညနေခင်းသတင်းလေးတွေကိုကြည့်မယ်ဆိုရင်ကျွန်တော်ပထမဆုံးနေစာကန်ဆယ်လာရဲ့ဖော်ပြချက်လေးပေါ့เนาะအဲ့ဒါကလက်ရှိချိန်မှာကျွန်တော်ချက်စီးသင်းရဲ့ကစားသမား2ဦးဖြစ်တဲ့ကျွန်တော်ကန်နာဂလဂါနဲ့ Trevor Chalobah တို့ရဲ့အနေအထားနဲ့ပတ်သက်ပြီးတော့ချက်စီးသင်းကကန်နာလာမဲ့ offer တွေကို open ပေးထားတယ်ပေါ့ဒီသတင်းကမနက်ကလည်းတက်တော်တက်ပါတယ်เนาะဒါပေမဲ့လက်ရှိချိန်မှာချက်စီးသင်းနေနဲ့ပို့ပြီးတော့ပုံပွင့်လေးလေးမဲ့ဒီကစားသမား2ယောက်ဟာဒီ transfer window မှာတို့ရောင်းချမဲ့ transfer တွေအဖြစ်မြင်တွေ့ရဖို့ရှိတယ်ဆိုတဲ့အနေအထားကို open လုပ်ထားတဲ့အနေအထားမျိုးကျွန်တော်တို့သိရတာပဲဖြစ်ပါတယ်ဆိုတော့လက်ရှိမှာကျွန်တော် Trevor Chalobah ကိုရောကျွန်တော်ကန်နန်ကလခါကိုရောသဘောကျနေတဲ့အသင်းတွေကရှိပြီးသားလည်းဖြစ်ပါတယ်ပေါ့နော်ဒါပေမဲ့ချက်စီးသင်းကကျွန်တော်ခဏခဏပြောလိုမျိုး price အရသာကျွန်တော်မြင်မာတဲ့ price မျိုးပေါ့နော်လုံးဝဈေးမနှိမ့်တဲ့ပုံစံမျိုးတွေနဲ့ value လုပ်ထားတဲ့အတွက်သာဒီကစားသမားတွေကနည်းနည်းလေးကျန်နေတဲ့အနေအထားမျိုးဖြစ်ပါတယ်ပေါ့နော်ဒါကဒီကစားသမားနှစ်ယောက်အနေအထားဖြစ်တယ်အဲနောက်ကျွန်တော်တို့ဒါဒီမာ0ရဲ့ပေါ်ပြချက်ရဆိုလို့ရှိရင်လက်ရှိချိန်မှာ Chelsea သင်းရဲ့ကိုယ်လည်းကစားသမားလေးဖြစ်တဲ့ Cesar Recasa တွေကဆိုလို့ရှိရင်ကျွန်တော် Leicester City အသင်းနဲ့အတူကျွန်တော်တို့တရားဒီအငှားသွားရောက်ဖို့အတွက်လက်မှတ်ထိုးဖို့အတွက်တော်လေးနှီးဆက်နေပြီလို့သိရတာပဲဖြစ်ပါတယ်ကလပ်တင်းနဲ့တင်းချာမှာဒီကစားသမားလေးရဲ့အငှားအပြောင်းရွှေ့နဲ့ပတ်သက်ပြီးတော့အလုပ်တော်တော်လေးလုပ်ထားနိုင်တယ်လို့ကျွန်တော်သိရပါတယ်ပေါ့နော်ဆိုတော့ကစားဒီလေးကတော်တော်လေးခြေစွမ်းခြေစားအရကောင်းတဲ့အနေအထားမျိုးမှာရှိပါတယ်ဒါပေမဲ့လည်းဒီယာဒီမှာတော့ချက်စီးတဲ့နေနဲ့စီဇာရီကစားဒီကိုမတုံသေးဘူးဆိုတဲ့အနေအထားပေါ့နော်အဲ့ဒီအစားအန်ဒရီဆန်တိုကပို့ပြီးတော့ကျွန်တော်ချက်စီးတဲ့ရဲ့ squad နဲ့အတူကြံရှိဖို့အတွက်ရခိုင်တို့များနေလို့ကျွန်တော်ပြောလို့ရတာပဲဖြစ်ပါတယ်ခင်ဗျာဒါကကျွန်တော်ကာစားဒီရဲ့အနေအထားလေးပါအဲ့နောက်မှာတော့ဒါကျွန်တော်တို့ရဲ့နောက်ထပ်ဒီလူငယ်ကစားသမားလေးတူဦးဖြစ်တဲ့ AM Matson ပေါ့နော် Matson နဲ့ပတ်သက်ပြီးတော့လက်ရှိထွက်ပေါ်နေတဲ့သတင်းတွေအရာကကျွန်တော် West Ham United အသင်းကဒီကစားသမားကိုအငှားပလတ် option တူပိုင်းပုံစံမျိုးနဲ့ကမ်းလှမ်းမယ်ဆိုပြီးတော့သတင်းတွေထွက်နေတာဒါပေမဲ့လက်ရှိ Yokos Steinba ရဲ့ဖော်ပြချက်မှာကကြာတော့ West Ham အနေနဲ့ဒီကစားသမားလေးကို permanent D မျိုးနဲ့တောင်မှ core United နဲ့ chance မျိုးကိုကျွန်တော်တို့ဒီလုတ်ဆောင်နေဆိုပြီးတော့ဖော်ပြလာခဲ့တာဖြစ်ပါတယ်လက်ရှိမှာ Chelsea အသင်းအနေနဲ့ Matson ရဲ့ပြသနေတဲ့ခြေစွမ်းတွေအရာအသင်းမှာဆက်ထိန်းထားစေခြင်းကြတယ်ပေါ့နော် potential လည်းရှိတဲ့ကစားသမားလေးတစ်ယောက်ဖြစ် Chelsea တစ်မှတ်ကမြင်တယ်ပေါ့နော် Chelsea ရဲ့ပြည်သက်တွေဘက်ကလည်းဒီလိုပဲမြင်တဲ့အနေအထားမျိုးမှာရှိတယ်သို့တော်လည်းပဲလက်ရှိအနေအထားအရာကတော့ကျွန်တော်တို့ Chelsea ကတော့အငှားပဲချဖို့များတယ်ပေါ့နော်သို့တော်လက်ရှိ Yokos Steinba ရဲ့ဖော်ပြချက်အရာကြတော့အဲ့လိုမဟုတ်တော့ပဲねကျွန်တော်တို့ permanent ခေါ်ယူနိုင်မှု chance တောင်မှရှိနေတယ်ဆိုပြီးတော့သတင်းတွေတက်နေတာပဲဖြစ်ပါတယ်ဗျအဲ့ဒီနောက်မှာကျွန်တော်တို့ဒီ Fabrizio Romano ရဲ့ဖော်ပြချက်အရာပေါ့နော်ကျွန်တော်တို့ခဏခဏဒီအပိုင်းမှာပြောနေရတဲ့ United ရဲ့ကျွန်တော်ကိုယ်လည်းကစားသမားလေးဖြစ်တဲ့ Taylor Adams ဖြစ်ပါတယ် Taylor Adams ရဲ့အနေအထားနဲ့ပတ်သက်ပြီး Chelsea အသင်းကလက်ရှိချိန်မှာတကယ်ကို actively working လုပ်နေပြီလို့ကျွန်တော်သိရတာပဲဖြစ်ပါတယ်ဒီကစားသမားလေးကိုခေါ်ယူဖို့အတွက် Chelsea အသင်းကတကယ်ကို active ဖြစ်ဖြစ်နဲ့လှုပ်ရှားနေပြီလို့သိရတယ် Club အသင်းတွေကြားမှာဆိုလို့ရှိရင်လည်းဆွေးနွေးမှုတွေက ongoing ဖြစ်နေတယ်လို့ဆိုထားပါတယ် personal terms လေးတတိသဘောတူညီမှုရဖို့အတွက်ကိုလည်း Chelsea တင်ကကစားသမားနဲ့ discount လုပ်နေတာရှိပါတယ်ဆိုတော့ Taylor Adam ဒီကျွန်တော် Moise Kaiser တို့ရဲ့ separate D ပေါ့နော်ကျွန်တော်ပြောလို့ပဲ alternative plan မဟုတ်ပါဘူး Kaiser တို့ကိုစူးစမ်းတာကတစ်ပိုင်းပဲဖြစ်ပါတယ်ဒီ Adam ကို Chelsea တင်ကလန်းတာကလည်းတစ်ပိုင်းပဲဖြစ်ပါတယ် separate D ပုံစံမျိုးတွားတာဖြစ်ပြီးတော့မကြခင်မှာ Taylor Adam နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တင်ကောင်းကြားရဖို့ရှိနေတယ်အဲနောက်ပြီးတော့ကျွန်တော်တို့ထေလာအတန်နဲ့ပတ်သက်ပြီးချက်စီးသင်းနေပို့ပြီးဖြစ်နိုင်ရှိတာကစားသမားမှာ release clause ရှိနေတာပဲဖြစ်ပါတယ်ခင်ဗျာဆိုတော့ဒါတော်တော်လေးကျွန်တော်တို့ကောင်းမွန်တဲ့အခြေအနေဖန်တီးထားတယ်လို့ကျွန်တော်အနေနဲ့ပြောလို့ရတာပဲဖြစ်တယ်ပေါ့နော်ကျွန်တော်ဒီလိုပဲယုံကြည်ပါတယ်စားသမားလေးကသူ့အနေနဲ့သူတော့အတိုင်းအတာတစ်ခုထိနေထားရှိပါတယ်အဲနောက်ကျွန်တော်တို့ဒါမေးစပွဲပေါ်ပြချက်ရပါနော်ကျွန်တော်တို့ရဲ့မင်းတို့အတွက်လူကာကူကြီးကတော့လက်ရှိချိန်မှာအတော်လေးကျွန်တော်တို့အကျက်ရိုက်နေပါတယ်အဲ့ဒါဘာလဲဆိုတော့ယူဗင်တပ်နဲ့ချက်စီးသင်းတို့ကြားမှာလူကာကူနဲ့ပတ်သက်ပြီးတော့သဘောတူညီမှုရှိတယ်ပေါ့နော်အဆင်ပြေတယ်ပေါ့နော်ဒီကဒါပေမဲ့လူကာကူကိုကျွန်တော်တို့အချို့သောယူဗင်တပ်ပရိသတ်တွေအနေနဲ့ဆန္ဒပြနေကြပါတယ်အဲ့ဒါဘာလဲဆိုတော့ main inter milan မှာပဲဆက်နေပါတဲ့ငါတို့မှာဒုတိယကိုယ်သမားရှိပါတယ်ဆိုပြီးတော့ဒါကျွန်တော်တို့ဆိုင်းဘုတ်တွေနဲ့ဆန္ဒပြနေကြတာဖြစ်ပါတယ်တော်တော်လေးလဲညံကောင်းတယ်လို့ပြောအောင်ပါပေါ့နော်ငါတို့မှာဒုတိယကိုယ်သမားရှိပြီးသားဖြစ်တဲ့အတွက် main milan မှာပဲနေပါဆိုပြီးတော့ဆန္ဒပြနေကြတာဖြစ်ပါတယ်ခင်ဗျာ
So, anu di dalam apa Inter Milan ni Juventus tu sura leh dah jono rupian thane jangan berdebeli no. So, pertama Luka gua leh biar orang belanda sih beroma mahu pun banyak so biro biar kita aku kujaro dah demi untuk fungsi pikul ni kajaro. Jono ni ni selalu biro dah pari sepi mana so sengji tua mampir pare. Aina udah jono ru David Washington ni betul biro. Jono mana ni kacau sini ada banyak dunia muiar leh banyak so biro atas ni topi melashi mak dah semua kah proposal nak kujar hari luti apa leh. Elah balas ru kacau sini muna aku tin di tengah pih deh luti apa leh. Lagi cuma di tengah-tengah ye, jono ro pavement tanah tu ika jono matu ni bubo no. Tapi me alung aroh jurutan nasi ni kesan mau kukan leh tajar apa cete luti ya barai. Pemas rachai ro matu bu, tu to jono ro tu dega ro tu dua cete cecil yo, jono muna kuyo ha jurutan nasi ni kesan mau kukan leh tajar luti ya barai. Santos ni negaroh lagi cuma decision ku playai leh teh ku luar biang bilai biluti ya barai. Playai tapo bebo no, tu ro gue ma paro usure. Ani thamu pih deh lucu ni nanti ya rapih pih balik, kan ya? Solo, tapi wajanan dia tu ye sompih cepat lucu pih nebo mudi biru Chelsea dah mampu, muna aku tengok yau si tuan ini rapih pih balik. Aduh tu pih do, pihgal deh tengok ni ni marong ha, jono napa tawon si tu ni nebo no, di piang shui ku, lama si lokeh deh luti ya balik, predigali ku lokeh apa? Tapi me di jono Tuesday night ma, muna aku ka, wena rapih deh luti ya balik. So, ini lebih complicated pih tuan ini thamu pih pare. Lagi ini thaya le, satu ni cecil ni asalnya biar biar itu tu muna ku ye proposal ka pobi lo attractive pih deh luti ya pare. Thajau, lagi mah, kerana mah letih ku satu deh ni ne, lo biar biar luti ya pare. Macam ini lo jenama masam bulu biar biar macam tu. Cecil ni tu bodo ni muiya biar mah be, ilu pih deh so ni. Tapi mele, belum ada sompi aja tu ni, biang sih ka belum ada biang ni tuan ni suah jono ni ne. Sangat juga mampir barang, tapi wajahnya ni terhaba. Aina malu jono ru dah jom rori ni tarik bolu apa biasa ya solusi ini. Paling ni tengah solusi jono ru kodum apa tu kapal visa balagaku. Lama tu kau ibu dua tercatat terus sangat ni kodum apa yang ni apa yang semua zaman itu ia barang terus kodum option dua tahun yang sangat ni barang. Nama itu jono mention malu dua bau. Kapal visa balagaku leh dia bawa mungkin ni deh. Atu tapi tomat tu kebo no. Dah jono lagi bayang hakok pih deh tomat tu je ni deh ka. Tu ye spend kodum apa bawa. Rekaman betah lepo no, di negara transfer window mah, kuduma ni ada kapal koyu dene kuduma dia opsi deh subi lepa. An Chelsea belum decision cakap am lepo no, pasu Chelsea kali David Sancho ko, Robert Sancho ko korha lepo no, so David opsi tu, Robert Sancho ko korha ni thamu opsi deh tu, kapal Riza Balaga kurai ngayo belum yusom opsi Chelsea ni ada lepo no. Lepas Morzio puja di negara kapal ko nama deh ni nero thamu abe tu do, cewah, laswah, mabjata ni muka banyak solusi no, dah jom Robert Sancho ka naugan ni ten Chelsea deh ni thamu lo opsi dah polis lo. Kerana mai decision belum pih mle, nampi lo bayang aja, pih kudu mau buat pih lo yuice tuan mle suah jono ni sangat jitu amabe pih barai. Tapi kalau jono ni diplom apa pih aja ni Chelsea tu ni jono ni pih barai di ni yang ini lagi terpono. Sama juga juga abijah ni kuli alun cedu ni ada mana, nampi Chelsea tu ni jono ni. Dan tu mampu lo jono ni subscribe juga channel ni, belakang Facebook page kuli, like dan subscribe, like dan follow, pih lo utaruh ya barai. Alun mesti next video ba.